Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်နေကြိုးဆိုပါတယ်ဟုတ်ပြီကျွန်တော်တို့ဒီကောက်သင်ခန်းစာမှာဘာလို့သွားမလဲဆိုရင် Python နဲ့ကိုစဝင်တော့မယ်ဝင်မှာဖြစ်တဲ့အတွက်ကြည့်မယ် Python နဲ့ကို Python ကိုစအလုပ်လုပ်ဖို့အတွက် Python ကိုစသင်ကြားဖို့အတွက်လေးmode 3ခုပထမဆုံးလေးလာအဲ့ဘာလဲဆို interactive mode interactive ဆိုတာဘာလဲဆိုရင်ကို statement တစ်ကြောင်းရောက်လာအဲ့တစ်ကြောင်းကိုတန်းပြီးတော့ run ပြီးတော့ enterprise တန်း run ပြီးတော့အဖြေပြတယ်အဲ့ဒီဟာကိုပြောတာအဲ့မှာ basis interactive mode ရှိတယ်ပြီးရင်တော့ Python IDE လေးကိုသုံးတဲ့ mode ရှိတယ်ပြီးရင်တော့ script mode ဆိုပြီးတကယ်ပုံမှန်ပတ်ကားသုံးရမှာတော့ script mode ပေါ့နော် okay ကြည့်လိုက်အောင်ဗျာ basis interactive mode ဆိုတာဘာလဲဆိုကြည့်မယ် window နဲ့ R ကိုနှိပ်ပြီးရင်တော့ CMD command prompt ကိုသွားပြီးရင်ဒီ command prompt မှာ Python လို့ရိုက်လိုက် Python လို့ရိုက်လိုက်သူ Python version နဲ့ဒီမှာကြည့်လားမြားလေး၃ချောင်းနဲ့ command prompt ရိုက်လိုက်တာဒီ command prompt နဲ့နယ်ပယ်ဒီဘာဖြစ်သွားလဲဆို Python ရဲ့နယ်ပယ်ဖြစ်သွား Python ထဲမှာပါတဲ့ command တွေကိုရိုက်လို့ရတယ် Python နဲ့မဆိုင်တဲ့ command တွေကိုရိုက်လို့မရအဲ့ဆိုကျွန်တော်မေးဟာ Python နဲ့ဆိုင်တဲ့ command တွေကဘာတွေလဲဟောအဲ့ဒါလေးလာနေရပဲလေဘာတွေလဲဆိုတဲ့အမေးကွာကျွန်တော်တို့ပါတော့တခုချင်းလေးလာနေနားလေလာကြည့်ရင်ပထမဆုံးနေ့စဉ်နေတော့ hello program လေးကို basis interactive mode ထဲမှာကြည့်ကြည့်မယ် PR ရန်ဒီ print ဒါပဲ Python ဘာမှရိုက်စရာမရှိဘူးdouble quotation လည်းရတယ် single quotation လည်းရတယ်ကျွန်တော် single quotation ရင်ကိုလိုက်မယ် HTML hello WORND ရော hello ရောပြီးရင်တော့ single quotation ကိုပြီးရင်present this is space ဒါလေးပဲဒီ syntax တစ်ကြောင်းဒီ enter ခေါ်လိုက်တာနဲ့သူဒီ hello ရောဆိုပြီးသူအဖြေပြန်ပြလိုက်ဘာလို့လဲ print hello ဆိုတာဒါဆိုကျွန်တော်တို့ကကွန်ပျူတာရဲ့ရိုးရာ program လေးဖြစ်တယ် hello program ပြီးသွားပြီ Python နဲ့ရေးလိုက်တာ Python ဒီ let's go ကုန်နေပြီးတော့လှုပ်ဆောင်ချက်တွေများတယ်ဆိုတော့အဲ့ဒါကိုပြောတာโอเคမလားကြည့်မယ်နောက်တစ်ခုကြည့်မယ်ကျွန်တော် variable လေးတစ်ခုပေးလိုက်မယ်အများကြီး mark ပေါ့ဗျာ mark equal အများကြီး mark equal 39ဟုတ်နော်variable name memory ပေါ်မှာ location ယူလိုက်ပြီးရင်ကျွန်တော်အဲ့ mark ကိုစစ်မယ် if statement ကျွန်တော်ရေးကြည့်မယ်နော်အများကြီး markကless than 40 sorry less than 40ဟုတ်နော် mark က40ထက်ငယ်တယ်ဆိုရင်ဘယ်လိုထုတ်လဲ PR ရန်ဒီ print အဲ့မှာ Python ဒီအရေးသားမှာကျွန်တော်စရေးကနေတော့နည်းနည်းပြောထားမယ် indentation နဲ့သွားတယ် code block တွေကိုသူဘာနဲ့ခွဲတော့ indentation ဆိုတာအခြားအစိတ်အကျဲကိုပြောတာကျွန်တော်တို့ size ရဲ့လေ့လာလဲဆိုလေ့လာဖို့လေကျွန်တော်တို့ paragraph ထဲဝင်ပြီးစလုံးတွေဆက်လက်ပြီး paragraph ထဲဝင်ပြီးတော့ line အကျဲတွေဟိုဟာနော် line spacing line တွေဘယ်လိုချမလဲပြီးရင်ကျွန်တော်တို့ paragraph ရှေ့ဆုံးကြောင်းတွေကဘယ်လိုတော့ index margin နဲ့ရှေ့ဆုံးကြောင်းနဲ့ဘယ်လောက်ချမလဲဆိုအခြားလေးတွေနဲ့ပိုင်းတော့ဒီခွဲခြားတာဖြစ်တဲ့အတွက်အားလေးကိုသတိထားမယ်ပြီးရင်ကျွန်တော်အဲ့ဒီ basic syntax and element ခန်းထဲမှာကျွန်တော်ပြောမယ်ဟုတ်နော်လောလောဆယ်အဲ့တိုင်းလေးအခုလောဆယ်ကျွန်တော်ဘာခုံလိုက်တာလဲဆိုတက်ခုံလိုက်တယ်ဟုတ်ကဲ့မနော်တက်ခုံလိုက်တယ်နော်ပြီးရင်ကျွန်တော်တို့ဆက်သွားမယ်လောလောဆယ်အဲ့တိုင်းလေးပဲရတယ် print သူ့ကိုဘာရိုက်ခိုင်းမလဲဆိုရင်40တက်ငယ်တယ်ဆိုရင် FAIND face မင်းကြတယ်40ထက်များတယ်ဆိုရင်တော့ဗာနော်မင်းအောင်တယ်ပေါ့ ENSCS အဲ့လိုမှမဟုတ်ဘူးဆိုရင်ကုတ်ဘလော့နဲ့သွားနေနော်ကုတ်ဘလော့နဲ့သွားတော့ PR ရန်ဒီ print โอเคကျွန်တော်လောက်ဆောင်ချက်နှစ်ခုခိုင်းလိုက်တယ်အခြေအနေကို condition စစ်ပြီးတော့ PASS pass မင်းအောင်တယ်40ထက်ငယ်ရင်တော့ကြာတယ်40ထက်ကျော်ရင်တော့ဗာနော်အောင်တယ်ဆိုတော့ကျွန်တော် statement နှစ်ကြောင်းရိုက်လိုက်တယ်ဒီမှာဆိုကျွန်တော်အပေါ်မှာ statement တစ်ကြောင်းပဲရိုက်တယ် print hello ကိုဘာမှပြောသေးရမလို့ print hello မင်း hello ကိုထုတ်ချလိုက်အဲဒီကမှကျတော့နည်းနည်းစစ်ချလိုက်variable တစ်ခုထားလိုက်တယ်ပြီးရင်တော့40 39ရိုက်လိုက်တယ်တန်ဖိုး39ရိုက်လိုက်တယ်ပြီးအဲထည့်ထားတဲ့ variable ကိုစစ်တာဒီ30ကတော့အဖြေရရှင်းနေတာလေ39က40တဲ့ငယ်တယ်လေငယ်မှတော့ဒါကြီးထွက်မှာပေါ့ print face ထွက်မှာအဲ့လိုမှမဟုတ်ရင် pass ထွက်လိမ့်မယ်အဲ့လိုပြောတာနော် okay မလားကြည့်မယ်ကျွန်တော် enter ခေါ်လိုက်မယ် interactive mode ဆိုတာအဲ့ဒါပြောတာဟုတ်နော် interactive mode ရဲ့အားနည်းချက်ဒီ code တွေကိုသူစေလို့မရဘူးဒါကကျွန်တော်တို့ဘယ်လိုပြောမလဲသင်ထောက်ကူပစ္စည်းဆိုပြီးကျွန်တော်တင်ထားခြင်းတယ်ဗျာဒါကကျွန်တော်ကျောင်းသားတွေကိုသင်မယ်သင်တန်းတွေမှာခဏနမူနာတစ်ခုပြခြင်းတယ်ဆိုကောဆိုဒီကောင်ကြီးပေါ်ပါတယ်ဟိုလို new file တွေပါလေခေါ်ကြမလို့စေကြလည်းမလို့ run တွေပါလေတော့နှိပ်ရမလို့ enter ခေါ်လိုက်တာနဲ့သူ run မှာအခုဒီအချိန်မှာကျွန်တော် enter ခေါက်မယ်တစ်ချက်ရှိမယ် code blocks ဒီမှာတကြောင်းနဲ့ statement တကြောင်းနဲ့သူ run တာဖြစ်တဲ့ hello ဆိုတန်းထုတ်တယ်ဒီမှာတစ်ချက်သတိထား statement ဒီသူနှစ်ကြောင်းဒီမှာကြည့် mark မှာတစ်ကြောင်းဒီမှာဒီ if block ကိုကြည့်လိုက်တစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်း run တာဖြစ်တဲ့အတွက် enter နှစ်ချက်ခေါက်မယ်ပထမတစ်ချက်ခေါက်လိုက်အလုံးမလို့သူနောက်တစ်ချက်ခေါက်မယ်ဘာဟုတ်ထုတ်တော့ face ကိုထုတ်တယ်သူစစ်သွားတယ်လေဟုတ်တယ်လေ39က40ထက်ဘာဖြစ်ရမှာတော့sorry 39က40ထက်ငယ်နေတာဖြစ်တဲ့ face ကိုထုတ်တယ်တကယ်လို့ဒါ39က40ထက်ကြီးရဆိုရင်ဒီကနန်းဟာကြီးတဲ့ကနန်းဆိုရင်သူဘာ S statement ကိုသူလှုပ်ဆောင်သွားတယ်โอเคမအဲ့ဒါကိုကျွန်တော်ပြတာမဟုတ်ဘူးဒါ interactive mode ကိုပြတာ interactive မှာသတိထားစရာလေးကြည့်မယ် interactive mode တောင်မှဒါဒီ basic interactive mode သတိထားစရာလေးရှိမယ်ဒါဒီမြားလေးရှိနေတာဒီမှာကြည့် prompt test လို့ခေါ်တယ်ဒီကနေစပြီးတော့ Python code တွေရိုက်လို့ရတယ်ကဲနောက်တစ်ခုရိုက်ပြအောင်မယ်ဗျာ for statement ကိုရိုက်ရမယ်
F for for I in ဒါ ing range သူရဲ့ range function ရှိbuilt-in function เนาะ ing range ကိုကျွန်တော်သုံးကြည့်မယ် range ဘယ်တော့တွင်းလဲဆိုတော့20တွင်းဗျ20တွင်းကဏ္ဍတွေကိုကျွန်တော်မလုပ်ချင်လဲထုတ်ချင်တယ်ဟုတ်နော် for I range ပြီးရင် print print ကျွန်တော်ဘာကိုထုတ်မလဲဆိုရင် I ကိုထုတ်မယ်ကဲဟောဒီကတော့ရေးသားဝင်ရေးသားနေ for stain မှာရသူလဲ multiple stain မှာနှစ်ကြောင်းဖြစ်နေပြီ enter နှစ်ချက်ခေါက်မယ်ဟောကဏ္ဍဘယ်ထိထုတ်တာလဲ0ကနေစလာဆို20တွင်းပဲသူဒီဘဲကိုသွားတာ19မှာဆုံးပြီးတော့သူဘာလုပ်တာလဲထုတ်တာဒါဒီပင်လေ basis interactive mode ဒါဘာမှဟိုလိုထူးထူးခြားခြားကိုဖွင့်တယ်မလို့တော့ဒီအမဲ command prompt လေးမှာပဲကျွန်တော်တို့ဘာလုပ်တာလဲအလုပ်လုပ်တာဒီ Python program လေးကိုဘာလုပ်လို့ရလဲစမ်းသပ်ကြည့်လို့ရနောက်ထပ်သူ့မှာဒီမှာ keyword တွေဘယ်လောက်ရှိလဲ Python မှာဘာတွေလေးလာကြရှိလဲဆို hair command တွေဒီမှာသုံးလို့ရတယ်ဆိုတော့သူပြောထားတယ် copyright credits online သင်ကြည့်တခုချင်းပါတော့have လို့ရိုက်လိုက် have နဲ့ sign ရတယ်သူကြာလာလိမ့်မယ်အဲ့လိုပြောထားတယ် okay မလားခုနသတိထားပွဲလေးပြန်ပြောမယ်ဒီမှာများလေး၃ချောင်းကို prompt stat လို့ခေါ်တယ် prompt I prompt ရှိတဲ့ချိန်မှာနောက်တစ်ခါ line တစ်ချောင်းနဲ့တစ်ချောင်းကိုသူဒီ dash လေး3ခု dot လေး30နဲ့သူခြားထားတယ် Python ဒီ interactive mode ထဲမှာဒီတစ်ချက် indentation ဖြစ်တာဖြစ်တဲ့ဒီမှာကြည့်ဒီ if အုပ်စုထဲမှာဝင်နေတော့ဒီ indentation နဲ့ရမယ် as အုပ်စုထဲမှာဝင်နေရဒီ indentation တိုင်းပဲပါလို့နော်ရမယ်အဲ့ဒီပြီးမှကျွန်တော်ဆက်ပြောမယ်ဒါဒီ basis interactive mode ကိုဘာလုပ်ပေးလိုက်တာလဲမိတ်ဆက်ပေးလိုက်တာ okay နောက်တစ်ခါမှကျွန်တော်နောက်တဲ့ share mode ကိုကျွန်တော်သွားမယ်ဒါကသင်လည်းဖြစ်တယ်ကြော်သွားလည်းဖြစ်တယ်ဒါပေမဲ့ကျွန်တော်မကြော်ချင်ဘူးဘာဖြစ်လို့လဲ3ပုံ3နီးနားလဲအောင်လို့ဟုတ်မလားကဲအခုန share mode မှာသွားရင်လည်းဒီလိုတော့ဒီလိုပုံစံဒါပေမဲ့ graphical user interface နဲ့ဖြစ်တယ်ဘာတွေထူးလဲဆိုတော့အဲ့လိုပြကြတယ်ခုနော်ဒီမှာတော့ဖြူမဲပေါ့ဗျာနော် black and white နဲ့တော့ကျွန်တော်တို့ဖီးတော့သိမ့်မလား okay မလား okay ကဲထားလိုက်ပါဒါဒီဘာမဟုတ်လဲဆိုရင် basis interactive mode သင်ခန်းစာခေါင်းစဉ်တက်ချင်တယ်ဆိုရတယ် use basis interactive mode Python ရဲ့ interactive mode ကိုနားလည်နေမယ် programming မှာရိုက်လိုက်ရတာရှိရတယ်ဒီ code block ရှိတယ် method creation ရှိတယ်ဗျာဒီမှာကြည့် method creation ကျွန်တော်လုပ်ကြည့်မယ်တခါပြလိုက်မယ်နော်ကျွန်တော်မနာခင် df statement ရှိတယ် f function နဲ့ကို fu လို့ပဲပေးလိုက်မယ်ဗျာဟုတ်ပြီနော် fu ပြီးရင် function ကျွန်တော်ဖြစ်တဲ့အတွက်ဒါဒီ function definition ဖြစ်တာပြီးရင်တက်ခေါက်ပြီးရင်ဒီထဲမှာ print sorry print လို့ရပြီးရင်တော့ဒီထဲမှာtest me thod methods ပေါ့ဗျာနော် methods ကိုကျွန်တော် standard ကြည့်တယ်ဒါဆိုရင်ကျွန်တော်ဒီ method creation ကိစ္စကျွန်တော်ပြီးသွားပြီဟော method ပြီးသွားအဲ့ကောင်ကိုကျွန်တော် def fu ဆိုပြီးတော့လမ်းခေါ်လိုက်ဟုတ်နော် fu ဆိုပြီးတော့ကျွန်တော်လမ်းခေါ်တယ်ဟော test method ဆိုသူထော်တယ်ဒါဒီ method creation ပဲဒါ interactive pro နဲ့မှာရိုက်တဲ့အောင်လို့နော်တချို့လိုပြောမှာ multiple statement ရိုက်မယ်ဆိုနည်းနည်းကြောင်နေတာဟုတ်နော်ဒါ indentation တိုင်းပဲသူဒီဒါလေးတစ်ကြောင်းတစ်ကြောင်းကိုသူခြားပေးတာတယ် enter တစ်ချက်ခေါ်ရင်ကာစာဒီနားကြာတယ်ကာစာရဲ့သွားလာကိုလည်းတစ်ချက်ကြည့်ထားပြီနော် okay မလားအဲ့ဆိုဒါဒီဘာမဟုတ်လဲဆိုရင် interactive mode basis interactive mode Python command လေးရိုက်ရအဲ့လိုနဲ့လဲ Python ကိုဘာလုပ်လို့ရလဲ study လုပ်လို့ရတယ်လေ့လာတယ်ဟုတ်မလားတကယ် program ကတော့ဒါနဲ့မရေးဘူးလေ okay မလား okay thank you ဗျာနောက်တစ်ခေါက်သင်ခန်းစာမှာကျွန်တော် share mode လို့